စက ალ ီကာရောထိုင်းရဲ့တက်ကြွတဲ့ယူခင်းတွေကိုပြပြီးစတင်ထားကစင်ဆာစရားဝေးပြင်းနေတဲ့ကဘာတစ်ခုမှမြုံနန်ထားပါរី။ဩစာကြီးမတဲ့မာဖ िया ဂိုင်းဥက္ကဋ္ဌရဲ့တာဖြစ်သူဒွန်နီနဲ့ရည်တင်ပြီးတော့လိုဘတဲ့မှုရဲ့ सेवा ရောင်းဝယ်သူစတီဗင်တို့လက်ရှိမှာအယောင်းဝယ်ပြုတ်လို့နေတာနဲ့စတင်ပါတယ် အဲ့ဒီအချိန်မှာဒိုနီကာစတီဘင်ရဲ့နောက်နေမှုကြောင့်စိတ်တူလာခဲ့ပြီးပြည်ဒစားဖြစ်တဲ့သူ့ရဲ့ရေးစားအစ်တဲ့အင်ဂျင်နဲ့ပတ်သက်မှုရဲ့ရလကိုတန်တရားရှိကလေထုကတင်းမှမှုတွေတိုးပွားနေခဲ့ပါり။တစ်ချိန်တည်းမှာပဲဒိုနီကာစတီဘင်ရဲ့ဆက်တွယ်မှုတွေကိုအခွင့်ကောင်းယူပြီးတော့ဆယ်ရခိုင်နှောင်း short sale နဲ့တဲတဲတတရနိုင်အောင်မီးဖွေတာပို့ကောင်းမယ်လို့တွေပါり။ ဒါကိုကြားတဲ့ခါမှာတော့စတီဘန်ကဒိုနီရဲ့အစီစဉ်အကြောင်းတည်သွားခဲ့ပြီးသူ့နဲ့အရင်မဆွေးနွေးတဲ့အတွက်အစိတ်ဆိုးတော့ပါရင်ဒါပေမဲ့ဒိုနီကတော့စတီဘန်ရဲ့အချက်တူကောင်းလေးကိုစော်ကားလိုက်တဲ့အတွက်သူ့ကိုတကယ်တော်ရထွက်စီပါရင်ဒရွတ်ထွက်နေခဲ့တဲ့အခိုက်အတန့်မှာပဲစတီဘန်ဟာဒိုနီနဲ့သူ့ရဲ့နောက်လိုက်၂ယောက်လုံးကိုတုံဆိုင်မနေဘဲနဲ့တုတ်တင်လိုက်ပါရင်သူတို့တည်ရှိမှုခြေအားမကြန့်စီဖို့လဲပြင်းထန်တဲ့ပောက်ခွဲမှုတစ်ခုနဲ့သူတို့ရဲ့စခန်းကိုဖောက်ခွဲပြစ်ပါ ရဲ့အနေနဲ့အကြံမှာတော့ငိန်တက်နေခဲ့တဲ့မျက်ရည်မျက်နှာပြင်ကကြောက်စရာလိုအပ်ချက်ကိုဖော်ထုတ်လာပါလိမ့်ရည်ထဲမှာမျောနေခဲ့တဲ့အမျိုးသမီးတဦးရဲ့အသက်မဲ့အလောင်းကိုရဲဝေကရှာဖွေတွေ့ရှိသွားခဲ့တာပါဆူယွာလာတဲ့လူတက်မှုတစ်ခုမှဆိုတော့သူမကတားကောင်ဖြစ်ခဲ့ရကြောင်းထင်ရှားနေခဲ့ပြီး တုံလုတ်၆ချားစွာနဲ့သူမဟာပြည်တစာအဖြစ်အသက်မူဝန်ကြောင့်ပြုတ်ခဲ့တဲ့စတီဗင်ရဲ့ချစ်သူအင်ဂျယ်ကိုတတ်မှတ်ခဲ့ကြပါလိမ့်။သူမရဲ့ကြိတ်�ွဲဖွေရကန်ဂျမာကိုတရားမြတ်မှုယူဆောင်ပြီးဖို့အတွက်ဆုံးဖြတ်ပြီးတော့အမှုကစုံထောက်ပီတာနဲ့သူ့ရဲ့ယုံကြည်ရတဲ့လုံ့ဖော်ကင်ဖက်တုံမြတ်လက်စီကိုရောက်သွားခဲ့ပါလိမ့်။သူတို့ကဒီပြင်းထန်လာတဲ့ရာစုမှုနောက်ဝဲကအမောင်ထူနဲ့လိမ်ညာတဲ့အမတ်တရားကိုဖော်ထုတ်ဖို့အတွက်ရှာဖွေမှုတစ်ခုကိုစတင်ကြပါလိမ့်။တခြားတစ်ဖက်မှာစတော့စတီဗင်ဟာသူ့ချစ်သူရဲ့ဆိုးရွားလာတဲ့စုံရှုံးမှုကိုရင်ဆိုင်နေရပါလိမ့်။ အဲ့ဒီအချိန်မှာသူရဲ့စိတ်နှလုံးကပူဆွေးတောကရောက်နေခဲ့ပြီးမကြခင်မှာပဲပိတာကအပြေရှားဖို့အတွက်သူ့စီကိုလဲလာပါလိမ့် နောက်တစ်နေ့မှာတော့ပီတာဟာဗီယန်ကိုတွားလိုက်ပြီးအင်ဂျေရဲ့အဖေဖြစ်သူတူတငယ်ရှင်ဟောင်းအထူးတပ်ဖွဲ့ကစစ်သားဟောင်းတယောက်ဖြစ်တဲ့ဂျော်နီကို쫓တွေ့ပါလိ။အထို့ရဖျက်သူရဲ့သမီးကိုနှစ်အတော်ကြာမှတွေ့ဖြစ်တာကြာပြီးဖြစ်တဲ့ဂျော်နီကကြေကွဲဖွယ်သတင်းကိုလက်ခံရရှိတဲ့အခါမှာတော့ရင်괴ခဲ့ရပါလိ။ဝမ်းထဲပူဆွေးမှုနဲ့တရားမရသမှုကိုလိုလာတောင်းတတာကြောင့်ဂျော်နီကလည်းစစ်ဘက်နောက်ခံရှိပေမဲ့တရားခဏ်ကိုဖမ်းဆီးတဲ့မစ်ရှင်မှာပါဝင်ဖို့ခွင့်တောင်းလိုက်ပါလိ။ သူတို့ရဲ့ခင်မင်ရင်းနှီးမှုအပြပိတာကလည်းဂျော်နီပအဝင်ဖို့တဘောတူပေမဲ့ဒီအမှုကဆုံထောက်ရဲ့တရားစင်ရင်ပိုင်ခွင့်အောင်မှရှိတာကြောင့်ပိတာရဲ့ဥဆောင်မှုကိုလိုက်နာရမယ်ဆိုတာစစ်သားဟောင်းကနားလည်ထားပါရဲ့အဲ့ဒီနေ့မှာပဲဂျော်နီနဲ့ပိတာတို့နှစ်ယောက်ထိုင်းနိုင်ငံကိုတွားခေကြပါရဲ့သူတို့ရောက်လာတဲ့ပဲဂျော်နီဟာသူ့သမီးလေးရဲ့ရုပ်အလောင်းနဲ့ချက်ချင်းကိုရင်းဆိုင်ခဲ့ပါရဲ့တိုင်းပြည်အတွက်သူ့ရဲ့တာဝန်တွေကသူ့သမီးငယ်လေးနဲ့အဖိုးတန်အချိန်များစွာကိုလွတ်တော့ဆီခဲ့တာကြောင့်ဝမ်းနေမှုနဲ့အပြည့်တင်စိတ်ကတော့သူ့ရဲ့မျက်နှာအပေါ်မှာနက်နဲတဲ့ဆိုင်ကိုပေါ်လင်းနေပါရဲ့သူတို့တာဖဆက်ဆိုင်ကြီးဟာ အင်းမှာခဲ့ပြမယ်လေတရားခံကိုရအောင်ရှာမယ်လို့တူကတော့ဂတိပေးခဲ့ပါရင်နောက်တနေ့မှာတော့ပီတာကအင်ဂျဲသိဆုံးမှုနဲ့ပတ်သက်တဲ့စုံစမ်းစစ်ဆေးရေးဖိုင်ကိုဂျော်နီစီပေးလိုက်ပြီးတော့သူမရဲ့တငယ်ချင်းတွေအထက်ကတရားအဖြစ်နဲ့စတီဗင်ရဲ့ကိုရီးကိုတာအချက်လက်တွေလည်းပေါဝင်ပါရီသူတို့မတိတာကတော့စတီဗင်ဟာအင်ဂျဲရဲ့ချစ်သူဆိုပါပဲဖြစ်ပါရင်ထပ်ပြီးတော့ပီတာကဂျော်နီကိုဥပဒေကိုကိုလက်နဲ့ကိုမကင်တွဲအရင်မယူဖို့အလေးပေးပြောခဲ့ပါရင်ပြီးတော့စတီဗင်ဟာအယောင်ဝဲလှုပ်ဖို့တတ်မှတ်ထားတဲ့ရုံချုံစီဥတီတွားနေတော့မှပဲစတီဗင်ကိုချေအခံလိုက်ဖို့ဆုံးဖြတ်ခဲ့ကြပါသည် မစိုင်းမတော့ပဲသူတို့ဌာနချုပ်အထက်ကိုဝင်စီးပြီးတော့ပြင်းထန်တဲ့ပြစ်ခတ်မှုဖြစ်ပေါ်လာခဲ့ပါပြီ။ကံမကောင်းစွာနဲ့ပဲစတီဗင်ကဒီတိုက်ခိုက်မှုအတွင်းမှာထွက်ပြေးလို့မြောက်သွားခဲ့ပါり။ တားစီရှိပဲနဲ့မရှင်ဟာညအမောင်ကိုကာပါယူပြီးဆက်ရှိနေပါလေ။အဲ့ဒီအချိန်ဂျော်နီနဲ့ပီတာတို့ကပြစ်တစာအိမ်ကိုတွွားကြပြီးအင်ဂျယ်ရဲ့တငငချင်းတယောက်ဖြစ်တဲ့အဲဆာနဲ့တွေ့ဆုံပါရီ။အင်ဂျယ်ကညအလုတမလမ်းကိုသလုတ်သလားရွေးရှဲခေတာဖြစ်ပြီးတော့ AP 5000ဆိုတဲ့ ਨੇ ပါတဲ့ဝင်ဝေကနေတန်ပေါင်းများစွာအထိမြင့်မာတဲ့ပြစ်တစာအဖြစ်တက်လန်းခဲ့တဲ့အကြောင်းတူမကထုတ်ပြောပါရီ။အင်ဂျယ်ရဲ့ဖောက်တဲ့ဝေကမာဖီးယားအကွယ်ဝင်တွေကနေအယားရှိဝေအထိလူအဖွဲ့အစည်းရဲ့အထက်တန်းလွှာဝေပာဝင်တယ်လို့အဲဆာကရောပြောပြပါရီ။အင်ဂျယ်မတီးစုံခင်မှဆိုတော့တူမက ချိုချိုလိုခေါ်တဲ့ဩစာကြီးမှလည်းကိုင်းခေါဆောင်တယောက်နဲ့ပတ်သက်ခဲ့တဲ့အကြောင်းပြောပြပါရစ်မြို့ရဲ့တခြားတစ်နေရာမှာဆိုတော့စတီဗင်ဟာချိုချိုကိုအတဲအတန်ရှာဖွေနေတာတွေ့ရပါရစ်ဒီအချင်းဂျော်နီကတော့လူစီကားနဲ့လမ်းတစ်လျှောက်ရှောင်းရင်းကနေနေဆရာကိုဆေးပပော့နဲ့ရမယ်ဆိုပြီးလဲစားတဲ့လူရဲ့တားကောင်ဖြစ်လို့နှင်းကလေး၂ယောက်စီကနေသူ့ရဲ့အကြည့်တွေရောက်သွားခဲ့ပါရစ် စနာ S <S e e o, e းဆိုင်နဲ့ပဲသူကမင်းကလေးတွေကိုပိုက်ဆံအနေငယ်ပေးလိုက်ပြီးတော့လုံချုံတဲ့နေရာရှာဖို့တိုက်တွန်းมารင်အမှန်တရားကိုဖော်ထုတ်ဖို့စိတ်ပိုင်းဖြတ်ထားပြီးအဲ့ဒီလူရဲ့အနောက်ကိုလိုက်သွားတဲ့အချိန်မှာမင်းကလေးအယောက်ကိုအုံပစ်စည်းလိုမျိုးရောင်းစားဖို့ရည်ရထားတဲ့အကြောင်းသိလိုက်ရပါတယ်မရင်းရိုင်းတဲ့တန်ထိတ်ထန်တွေပဲဆက်လိုက်သွားခဲ့ပါတယ်တစ်ဖက်မှာဆိုတော့ပီတာနဲ့တွမ်တို့ကတနတ်တန်ကြောင့်အတန်လိုက်ရစီကိုပြေးသွားခဲ့ပါပြီးဝန်နေဆရာကတော့ဂျော်နီဟာကျွလွန်သူ၃ယောက်ကိုရှင်းပစ်လိုက်ပြီးတော့ ဂျော်နီကသူ့ရဲ့လက်နဲ့သူ့ပြတ်နာကိုကင်ထွေလိုက်တာကြောင့်သူတို့ရောက်တာကနောက်ကျသွားခဲ့ပါတယ်ဒရောရနဲ့ပဲပီတာကဂျော်နီရဲ့လက်နက်ကိုမြင်လိုက်ရပြီးတော့ဒီအခိုက်အတန့်မှာသူ့ရဲ့ဒရောကလည်းပြင်းထန်နေတာကိုတွေ့ရပါတယ်မြို့ရဲ့တခြားတောင်းမှာဆိုတော့စတီဗင်ဟာအေဆာနဲ့တွေ့ပြီးကြူကြူရှိတဲ့နေရောင်ကိုမြင်ပါတယ်အေဆာကရောကြူကြူကိုသူတို့ဆွေးအိပ်စရာမလို့အပ်ပဲရဲဝေဖမ်းလိုက်မိပြီသူကိုအံ့အားသင့်စေခဲ့ပါတယ် အန်ဒီယိုတရီပြေးပြီးတော့ရဲဝေသူကိုဖမ်းဆီးဖို့စုံစမ်းနေတဲ့အချိန်မှာစတီပင်ကိုမျိုးကနေထွက်သွားပြီးအခြေအနေတည်ငြိမ်သွားတဲ့အထက်ရက်အနည်းငယ်လောက်ပုန်းနေဖို့တိုက်တွန်းခဲ့ပါတယ်မကြာခင်မှာပဲမီကွင်းကတုံနဲ့ဂျော်နီတို့ရှိတဲ့နေရာနိုင်ကလပ်စီပြောင်းသွားခဲ့ပါတယ် အဲ့ဒီအချိန်မှာတွမ်ကဂျော်နီရဲ့ရဲဆဲချမ်းကြုပ်တဲ့ရာစော့ကောင်လေးနဲ့ဆက်ဆံတဲ့နေရာမှာအရှော့မပေးတဲ့ရှီကပ်မှုကြောင့်သူစီရှီကပ်ပြီးပြီးတာမှတိပဲကြိုကြိုကိုရှာပွဲတဲ့နေရာမှာကူညီဖို့တဘောတူခဲ့ပါတယ်ငွေအနည်းငယ်ပေးပြီးတော့တွမ်ကကြိုကြိုဟာနိုင်ကလပ်အထက်ကလိုဘတ်လောင်းကစားခန်းကိုမကြာခဏလာတဲ့အကြောင်းရှာတွေ့သွားခဲ့ပါတယ်အခွင့်အကောင်းတစ်ခုကိုရယူလိုက်ပြီးတော့ဂျော်နီကလည်းနိုင်ကလပ်မန်နေဂျာကိုလှက်ထိုးပြီးတော့လိုဘတ်ခန်းကိုဝင်ရောက်ခွင့်ရသွားခဲ့ပါတယ်လင်းမြန်တိကြမှုနဲ့သူကမန်နေဂျာနဲ့သူရနောက်လိုက်တွေကိုစကားတခွန်းမှမပြောဘဲနဲ့ဖိရှားပြဖြစ်ပါတယ် နောက်ဆုံးမှာတော့จูจูနဲ့မျက်နှာချင်းဆိုင်တွေ့လိုက်ရပြီးจอร์นี่ကအင်ဂျယ်ရဲ့လူတက်မှုနဲ့ပတ်သက်လို့အပြည့်တောင်းခံခဲ့ပါရီจอร์นี่ဟာမယုံကြည်ပေမဲ့လည်းจูจูကတော့သူ့စီမှာအပြစ်မရှိဘူးလို့ပဲဆိုပါရီဒါ rowData တကြီးနဲ့จอร์นี่ကတော့จูจูရဲ့အပြစ်ကိုရှင်းဖို့လှုပ်လိုက်ပြီးจูจูကိုဝန်းခံအားတင်းကျဖိအားပေးပါရီဒါပေမဲ့จูจูရဲ့သုံးပြန်မှုကတော့မပြောင်းလဲပါဘူးသူကအင်ဂျယ်ကိုလှုံ့ဆော်တဲ့ဖိဆာကနိုင်ငံသားတူရီသားဝင်ရောက်နိုင်တဲ့ ပီတာနိုက်ကလပ်တခုမှပထမဆုံးတွေးဆုံခဲ့တဲ့အကြောင်းထုတ်ပြပါလိ။ဒီတွေးရှိခဲ့အတိတ်ကိုရရှိပြီးအောင်ဂျော်နီဟာချိုချို့ကိုပြင်းထန်တဲ့ပြစ်ချက်တစ်ခုပေးပါရီး။ဒီချိန်တည်းမှာပဲပီတာနဲ့သူရဲ့လုပ်ဖို့ကင်ဖက်တွေကအခင်းဖြစ်ပွားရာစီကိုရောက်လာခဲ့ပြီးတဲ့မဲ့ရုပ်အလောင်းတွေပြန့်ကျဲနေခဲ့တဲ့ဆူရွာလာတဲ့မြင်ကွင်းကတော့ကြိုးဆွနေခဲ့ပါပြီ။အဲ့ဒီမှာပဲပီတာကဒီတွေးထွက်တဲ့ရိက္ခာအထွတ်သူရဲ့အရင်းအနှီးဆုံးတငယ်ရှင်ဂျော်နီစီမှာတာဝန်ရှိတယ်လို့ယုံကြည်ထားပါရီး။အမှန်ဆိုတော့ကလပ်အပြင်မှာသူဂျော်နီရပုံကုန်မြင်လိုက်ရတာကြောင့်ဖြစ်ပါရီး။ ဒီရှာဖွေမှုမှာဆိုတော့ဂျော်နီကိုပအဝင်စေခဲ့တဲ့အတွက်နောက်တရရနေခဲ့ပြီးသူ့တငယ်ချင်းကအစ်ငယ်းနှစ်ရဲ့အတွင်းမှာလူအစ်ငယ်းယောက်ရဲ့အတက်ကိုတတ်ပစ်ခဲ့တဲ့ဆိုးရွားတဲ့အဖြစ်မှန်ကိုအတိအမှန်ပြုလိုက်ရပါရင်ဒီကားတည်တဲ့သဘောပေါမှုတစ်ခုကဂျော်နီရရက်ဆက်ကြံကြုတ်တဲ့လောရည်တွေနဲ့ဖတ်သက်ပြီးသူ့သမီးကလည်းအလားတူအခြေအနေမျိုးကြုံရရင်တော့သူကလည်းဒီလိုမျိုးရက်ဆက်ကြံကြုတ်တော်တွေကိုအားကိုးမိနိုင်တယ်ဆိုတာသိထားပါရင်မကြခင်မှာတော့ပီတာကဂျော်နီအပေါ်အဲ့ဝတ်ကြည့်ပြီးသူ့ရဲ့အိမ်မှာခုန်လုံးခွန့်ပေးပါရင် နောက်ဆုံးမှာတော့จอร์นี่ရဲ့ नीलान ကရက်ဆက်ကြမ်းကြုတ်တဲ့ नीलान ဖြစ်နိုင်ပေမဲ့လန်စားရှိတဲ့နေမှာကူညီဖို့တဘောတူပါတယ်จอร์นี่ပီတာနဲ့တုံတို့ဟာအမှန်တရားကိုဖော်ထုတ်နိုင်ဖို့အတွက်အင်ဂျေးရဲ့အင်ကိုအတူတွားခဲ့ကြပါတယ်သူတို့ရောက်တဲ့အခါမှာတော့အင်ဂျေးရဲ့တငယ်ချင်းခရစ်စတင်နဲ့ပက်ထရစ်ကိုတွေ့ရပါတယ်အဲ့ဒီမှာပဲจอร์นี่ကသူတို့ဘယ်မှာရှိနေသလဲဆိုေမေးခွန်းကိုထုတ်ပြီးတော့အင်ဂျေးရဲ့ကြေကွဲဖွယ်ကံကြမ္မာကိုမသိနာမလဲတယ်လို့ဖုံးကွယ်ဖို့ကြိုးစားကာစိတ်လုံရှားနေတာကိုအာရုံခံမိပါတယ် တချိန်တည်းမှာပဲပီတာကအင်ဂျေးရဲ့ဘဝမှာအရေးပါတဲ့ပုဂ္ဂိုလ်တွေရဲ့နာမည်ကိုမေးမြန်းပြီးတော့ထပ်မံဆောင်စမ်းပါတယ်။မကြခင်မှာပဲလူနှစ်ယောက်ကအင်ဂျေးရဲ့နှလုံးသားထက်မှာအထူးနှစ်ယောက်တစ်ခုကိုချုပ်ငင်ထားခဲ့ပြီးတော့သူတို့နှစ်ယောက်ကတော့ဆမ်မီနဲ့စတီဗင်ဖြစ်တဲ့အကြောင်းခရစ်တယ်ထုတ်ဖော်လိုက်ပါတယ်။အဲ့ဒီနောက်ခရစ်တယ်ကော်ဖီဖြောနေတော့မှပဲရုပ်တုရပောက်ကွဲမှုတစ်ခုကခရစ်တယ်နဲ့ပက်ထရစ်တို့အခမ်းအနားထဲငိတ်တမှုကိုဖြိုခွဲလိုက်ပါတယ်။ တို့မတိလိုက်တာကြတော့ဒီပောက်ခွဲမှုရနောက်ခွဲကလူကြတော့အင်ဂျေးရဲ့ခေါင်းဆောင်ဆမ်မီရဖြစ်ပါりစကားတခုမှမပြောဘဲနဲ့ဆမ်မီကအတုံးကိုအမျက်ဆုံးရှင်းဖို့လုပ်ပါりတို့ရတဲ့ကြည်နဲ့ဂျော်နီဟာသူ့ရဲ့တမီတိတ်ဆုံမှုအတွက်တာဝန်ရှိသလားဆိုကိုတိဖို့အတွက်ဆမ်မီကိုရင်ဆိုင်ပါりဒါပေမဲ့လည်းဆမ်မီကတော့သူ့ကံကြမ္မာကိုစောင့်မြောကာဂျော်နီရဲ့အရှိမရန်နေတဲ့အချိန်သူ့ရဲ့ကြောက်ရွမှုကထင်ထင်ရှားပေါ်လင်းနေပါりဒီအချိန်မှာတော့အင်ဂျေးကတော့သူ့ရဲ့လေးနေတဲ့ချစ်ခင်မေတ္တာကိုဝန်ခံလိုက်ပြီးဆမ်မီရဲ့အတန်ကတော့လှုပ်တော့သွားခဲ့ပါり သူမကိုတမိတယောက်လိုဆက်ဆန့်ခဲ့ပြီးတော့သူမကချစ်သူအစ်စ်ဖြစ်တဲ့စတီဗင်အတွက်သူ့ကိုထားခဲ့ဖို့ရွေးချယ်ခဲ့တဲ့အချိန်မှာဒီမခံနိုင်ခဲ့ပါဘူး။အဲ့ဒီအချိန်ကစားပြီးတော့ဆမ်မီကစတီဗင်ကိုပြင်းပြင်းထန်ထန်မချိမနှံ့ဖြစ်နေခဲ့ပြီးအင်ဂျက်ကိုမူရေးဆွေးဆေစီရှင်းအတွက်သူ့ကိုအပြစ်တင်ခဲ့ပါတယ်။ဒါရတဲ့ကြီးနဲ့အင်ဂျက်ကိုပြင်းပြင်းထန်ထန်ဆူပုတ်ခဲ့ပါတယ်။အဲ့ဒီအချိန်ဆမ်မီကရောသူမရဲ့အသက်ကိုမတတ်ခဲ့တဲ့အကြောင်းဝန်ခံပါတယ်။ပီတာနဲ့ဂျော်နီတို့ကိုကြိုးတုပ်ထားပြီးတော့ကူကယ်ရမယ့်ထားခဲ့ကဆမ်မီကထွက်သွားခဲ့ပါတယ် ဒါပဲလေပောက်껙အားကြည့်တဲ့အိမ်တလုံးမပောက်껙ခင်မှာပဲသူတို့လွမြောက်နိုင်ခဲ့ပြီးကန်တီးယားကလည်းမျက်နှာသာပေးခဲ့ပါလေနေကွင်းကလည်းပြောင်းတော့ပြန်ပြီးတော့အန်ဖို့ကောင်းတဲ့အလေအပြောင်းတစ်ခုမှာဆမ်မီကတိုင်းပြီကနေထွက်ပြေးဖို့ကြံရွယ်ကလိမ့်စိတ်မှတွေ့ရပါလေလိုအပ်လက်စားရှိမှုတစ်ခုမှာဂျော်နီကဆမ်မီရဲ့ယင်ဘက်အထဲကိုအစိပ်ရှိတဲ့အရာတစ်ခုမှာတိမတားထိုးတည့်လိုက်ပါလေမကြခင်မှာပဲဆမ်မီရဲ့ဘဝကဒပဖြည့်ရှင်နဲ့ပျောက်ဝဲသွားခဲ့ပြီး သူရတိတ်ဆုံမှုဟာသူရလက်စားချေလိုစိတ်ပြင်းပြတဲ့နောက်ဆုံးရလတ်ဖြစ်လာပါりအဲ့ဒီနောက်ညနေရောက်တဲ့အခါမှာတော့ပီတာနဲ့ဂျော်နီတို့ကကြိုကြိုပေါ်ပြခဲ့တဲ့တိတတ်နိုင်ကလာတဲကိုဝင်ခဲ့ပါりအ포အဖြစ်ဟန်ဆောင်ပြီးတော့သူတို့ကိုယ်သူတို့အမောင့်အแทမှာမြုပ်ထားခဲ့ပါりမကြာခင်မှာပဲသူတို့လှုပ်ရှားမှုစတင်ပါပြီး क्यू တိုက်ဆိုက်စီစဉ်ထားတဲ့တိုက်ခိုက်မှုအတွင်းမှာပီတာနဲ့ဂျော်နီတို့ကအဲ့ဒီနေရာမှာတပ်ဆွဲထားတဲ့အဆောင်တွေကိုအမျှဆုံးဖေရှားပြီးတော့သူတို့တွားတဲ့လမ်းမှာရည်နေတဲ့အတားစီဝေးကိုဖေရှားပါりအလဲ့အပြောင်းတစ်ခုမှဆိုတော့ဂျော်နီကကလပ်ပိုင်ရှင်ဖြစ်တဲ့စတီဗန်နဲ့ရင်ဆိုင်ပါり အင်ဂျယ်ကိုတတ်ဖြတ်မှုအားစတီဗင်ကငင်းဆိုခဲ့ပေမဲ့လည်းဂျော်နီကတော့မယုံကြည်နိုင်ပဲနဲ့သူတို့နှစ်ယောက်အချင်းထက်တဲ့ရန်ပွဲကိုဖြစ်ပေါ်စေပါរីသူတို့ရဲ့လက်ဒီပဲကသူတို့ဆန်တဲ့ရဲ့တိုက်ပွဲမှာပါဝင်ပြီးတော့ဂျော်နီဟာအောင်းပွဲခံပြီးစတီဗင်ကိုမလွှားနိုင်အောင်လှုပ်လိုက်ပါរីအခွင့်အရေးရတာနဲ့ပဲဂျော်နီကအတိစီတတ်တဲ့အစိမ့်ပမာဏကိုအတချောင်းအထဲထည့်ပြီးတော့စတီဗင်ရဲ့ဘဝကိုအဆုံးတတ်လိုက်ပါរីအမှန်တရားကိုဖော်ထုတ်ဖို့အတွက်စိတ်ပိုင်းဖြတ်ထားတဲ့ဂျော်နီဟာအင်ဂျယ်ရဲ့လူတက်ဓမာကိုထုတ်ဖော်နိုင်တဲ့ တော့ချက်ကို깉ထားတယ်လို့ထင်တဲ့စတီဗီယအချက်တူအတစ်စီလက်သွားခဲ့ပါတယ်ဒါပေမဲ့လဲတူမကအရင်လူရလို့ပဲမတိတဲ့အကြောင်းပြောပြီးတော့အင်ဂျယ်ကဝန်ထဲဖွေရတည်ဆုံးမှုမဖြစ်ခင်ကလပ်မှာအချိန်အကြာကြီးနေထိုင်ခဲ့တဲ့အကြောင်းရှင်းပြပါတယ် မကြခင်မှာပဲမိသားဟာဒဏ္ဍရေရာရရှိခဲ့တဲ့ဂျော်နီကိုမီခေးဆွဲလူစီခေါ်သွားလိုက်ပြီးတော့ဇေဘက်ဆိုင်ရာအကူအညီရယူခဲ့ပါတယ်မကြခင်မှာပဲဂျော်နီပြန်ကောင်းလာခဲ့ပြီးသူနဲ့မိသားကဂိုင်းကောင်းဆောင်လို့သိတဲ့အေဆာနဲ့တွေ့ပါလေ။အဲဒီမှာပဲအေဆာကသူမမအင်ဂျေအတက်ခံရတဲ့အချိန်ကိုပြထားတဲ့ဗီဒီယိုဖိုင်ရှိတယ်ဆိုရဲထိတ်လန့်စရာကောင်းတဲ့တိုင်ကိုပေးခဲ့ပါတယ်ဗီဒီယိုဖိုင်ကိုအင်ဂျေရလက်တော့ကန်တွေရခဲ့တာဖြစ်ပါလေ။ ဗီဒ e ီယိုကိ um ုပြဖ um so ိ po, so ia, a a ု့အတွက်အေဆာကအထူးတစ်ဖြစ်သူမရဲ့နိရှိလာမြာစီးပွားရေးလုပ်ဟောကိန့်ဖက်ဖြစ်ခဲ့တဲ့စတီဖန်ကိုဂျော်နီဖေရှားပြပြီးနောက်မှာသူမရဲ့လုံငန်းမှာဝင်းမဆွတ်ဖက်တော့ဖို့မိသားကိုတောင်းဆိုခဲ့ပါတယ်အမန်တရားအတွက်အချင်းဖြုံးမနေတော့ဘဲနဲ့မိသားနဲ့ဂျော်နီတို့ဟာဗီဒီယိုကိုကြည့်လိုက်တဲ့အခါမှာတော့သူတို့ရဲ့မျက်စိအရှိမှတုန်လို့ခြောက်ချားပွဲကောင်းတာကိုမြင်လိုက်ရပါတယ်အိဂျဲကအကြံဖက်အတက်ခံရပြီးတည်ဆုံးခဲ့တာမဟုတ်ဘဲနဲ့ တီစီလောက်တဲ့မွေးရစေအလွန်အကျွံ3000ရှင်းကြောင်တင်ဆုံးခရရတယ်ဆိုပါပဲဖြစ်ပါတယ်။ဒီမှာကဒီမရဲ့အပောင်းတင်းနေဖြစ်တဲ့ခရစ်စတင်းနဲ့ပက်ထရိုနဲ့အတူမွေးရစေတုံးနေခဲ့တာဖြစ်ပါတယ်။ရုပ်ရှင်ကဒီမှာပဲဆုံးတက်သွားခဲ့ပါတယ်။ကြည့်ရှုပေးကြပရိသတ်များအားလုံးကျေးဇူးအထူးတင်ရှိပါခင်ဗျာ။